อาจารย์เนี่ยเปลี่ยนแต่เนี่ยอารมณ์เหมือนเป็นลาวาสิทีนี้มาแล้วทีนี้ขึ้นมาอาจารย์เนี่ยอะไรสิ่งที่อยู่กันในปัจจุบันที่สิ่งเหล่านั้นเนี่ยจะดีเนี่ยสิ่งที่อยู่กันจะยังไงดีตัวเองมองในวิญญาณพิจารณาให้พิจารณาเองใช่ไหมครับตัวเองมามาว่าทั้งสิ่งที่อาจารย์เนี่ยพิจารณาเอง สิ่งที่อยู่กับฮะมีอยู่หลายเด็ดเด็ดอยู่กับคุณสุบีไหมอยู่ไม่สิบเอ็ดเนี่ยคุณจะพิจารณาไปไหมเจ้าใหญ่เจ้าเนี่ยสิ่งที่อยู่กับพิจารณาไปเลยสิ่งที่อยู่กับพิจารณาเนี่ยเจ้าใหญ่เนี่ยหรอขณะคุณว่าพิจารณาสิบปีสิบปีนี่ฮะคุณเล่าชาวมุนี่ฮะที่ว่าสิ่งเนี่ยงานนี้สามย่าฮะวันมีอยู่น้องสิ่งเนี่ยสามสามหรือสามย่าฮะสามเนี่ยเจ้าใหญ่เจ้าสิ่งที่อยู่กับพิจารณาไปเลยคุณสุบีฮะสิ่งที่อยู่กับพิจารณาไปส่วนข้างซ
အလိုလျောက်အနာပောက်တတ်တာမျိုးတွေဖြစ်တတ်ပါလိမ့်စဉ်အခုတစ္စတဲမှာပဲစီချိုယောဂဖြစ်လာပြီဆိုရင်ခန်းစားရမယ့်နောက်ဆက်တွဲယောဂတွေကိုလည်းပြောပြပေးချင်ပါလိမ့်စဉ်စီချိုယောဂဖြစ်လာပြီဆိုရင်ခန်းစားရမယ့်နောက်ဆက်တွဲယောဂတွေကတော့နှလုံးသွေးကြောနဲ့ပတ်သက်တဲ့ယောဂသွေးရိုးယောဂကြောက်ကဲ့ယောဂလေးဖြတ်လင်ငယ်ယောဂအမြင်အာယုံချူရင်းနာ အဲ့လိုမပြောတာညောင်ညာတုံချင်းကြိုက်ခဲ့တာမကြကနာမူးဝေမောပန်းလွမ်းနေတာစတဲ့ယောဂတွေကိုခန်းစားမှာပဲဖြစ်ပါတယ်စဉ်စီချိုယောဂဖြစ်စေနိုင်တဲ့အကြောင်းရင်းတွေနဲ့စီချိုယောဂဖြစ်လာပြီဆိုရင်ခန်းစားရတဲ့လက္ခဏာတွေသိရှိပြီးရအောင်မှာတော့စီချိုယောဂရှိတဲ့အခါစောင့်ခြင်းပေးရမယ့်အစားအစာတွေကိုလည်းပြောပြပေးချင်ပါတယ်စဉ်စီချိုယောဂဖြစ်လာတဲ့အချိန်မှာစောင့်ခြင်းပေးရမယ့်အစားအစာတွေကတော့ထင်းရဲ
ချို့အစိတ်များတဲ့အစားစားတွေအငန်တက်လွန်ခဲ့တဲ့အစားစားတွေရှောင်ကျင်ပေးရမှာပဲဖြစ်ပါလိမ့်ရှင်။စီကျူယောဂအတွက်ရှောင်ကျင်ပေးရမယ့်အစားစားတွေသိရှိပြီးတဲ့နောက်မှာတော့စီကျူယောဂတသက်ပြောက်ကင်းစေဖို့အတွက်ပူဇော်ပေးပြီးစသုံးပေးရမယ့်အစားစားတွေလည်းပြောပြပေးခြင်းပါလိမ့်ရှင်။စီကျူယောဂတသက်စေဖို့အတွက်ပူဇော်ပေးပြီးစသုံးပေးရမယ့်အစားစားတွေကတော့ရှောက်ရွက်ရှောက်သည်ကျင်းဟင်းအားရွယ်ကျင်းဟင်းအားသည်တန်တလုံရွယ်တန်တလုံသည်ကင်းမုံရွယ်ကင်းမုံသည်ကြောင်ရှာရွယ်ကြောင်ညာသည်အုတ်ရှိရွယ်တင်းမောရွယ်တရုတ်စကားပွင့်တခုတ်ပွင့်ဒိန်ချင်းပဲနောက်နဲ့ပဲစင်ကုန်တို့ကိုဥစားပေးပြီးစားသုံးပေးရမှာဖြစ်ပါလေရှင်စီတုယောဂအတွက်ဥစားပေးပြီးစားသုံးပေးတဲ့စားစာတွေရမှာကျင်းဟင်းအားသည်ကိုအသုံးပြုပြီးတော့စီတုယောဂကုသပေးပုံကိုပြပြပေးခြင်းပါလေရှင်စီကျူယောဂတက်တာစီဖို့အတွက်ကျန်းဟင်းငါးသီးကိုအသုံးပြုပြီးတော့စီဝါဖော်ဆက်ပြပုံကတော့ပထမဆုံးအနေနဲ့ကျန်းဟင်းငါးသီးရင်းရင်းကိုအချောက်လန်းပြီးတော့အမုတ်ပြုလုပ်ထားပေးပါ။ရလာတဲ့ကျန်းဟင်းငါးသီးအမုတ်တွေကိုလေးလုံးနဲ့ပလင်းလေးလုံးနဲ့မှထည့်ပြီးတော့တင်ဆက်ထားပေးရမှာပဲဖြစ်ပါလိမ့်ရှင်။ဒီစီကိုတောက်သုံးပေးရမယ့်ပမာဏကတော့ဒီချိန်တော့ရင်လက်ဖက်စားဆုံးတစ်စုံနဲ့တစ်နေ့ကိုတစ်ချိန်ရနေ၃ချိန်အထိရေနွေးနွေးနဲ့တောက်သုံးပေးရမှာပဲဖြစ်ပါလိမ့်ရှင်။ဒါအပြင်ကျန်းဟင်းငါးသီးတက်တူရီကိုဒီချိန်တော့ရင်ထမင်းစားဆုံးတစ်စုံနဲ့တစ်နေ့ဦးတစ်ချိန်တောက်သုံးပေးခြင်းအပြင်သွေးတွင်းသကြားဓာတ်ကိုကျစေပြီးတော့စီကျူယောဂကိုတက်တာစေမှာပဲဖြစ်ပါလေစဉ်။စီကျူယောဂအတွက်ကျန်းဟင်းငါးသီးကိုဆေးအဖြစ်အသုံးပြုပေးနိုင်တယ်လို့ဓာတ်စာဟင်းလျာဖြစ်လဲဆက်ပြုတ်စားတော့ပေးနိုင်ပါတယ်။ကျန်းဟင်းငါးသီးကိုဓာတ်စာဟင်းလျာဖြစ်ဆက်ပြုတ်စားတော့တဲ့အခါနူးလွန်းနှလုံးအောင်မဆက်ပြုတ်ကြဘူးအကြံပြုပေးခြင်းပါလေစဉ်။ကျန်းဟင်းငါးသီးနဲ့ပတ်သက်ပြီးတော့တခုတတိပေးချင်တာကတော့အကျော့တက်မူဝေဖြစ်တဲ့သူတွေဟာကျန်းဟင်းငါးသီးစားတဲ့အခါအဆစ်ကိုဖယ်ထုတ်ပြီးမှစားသင့်ပါတယ်။ဒါအပြင်ရင်းမဲ့နေတဲ့ကျန်းဟင်းငါးသီးကိုလည်းဆေးဝါးအဖြစ်အသုံးမပြုသင့်ပါဘူးရှင်။ခုလောက်ဆိုရင်တော့စီကျူယောဂနဲ့ပတ်သက်ပြီးတော့သီးစီလိုက်နာတဲ့အချက်တွေနဲ့စီကျူယောဂအတွက်ကျန်းဟင်းငါးသီးရဲ့အသုံးအမှုတွေကိုအတန်သင့်သိရှိလိမ့်မယ်လို့ညွှန်လဲပါတယ်ရှင်။ဝမ်းချက်နဲ့ရပြည့်တဲ့များအားလုံးပဲယောဂဗျာတွေကင်ဝေးပြီးတာယာပျော်စင်တဲ့ဝါးတွေပိုင်ဆိုင်နိုင်ကြပါစေရှင်။အခုလိုမျိုးအကျိုးရှိစေမဲ့ကျန်းမာရေးဗီဒီယိုလေးတွေကိုကျမတို့ ONE Chnnel ကနေစစမပြတ်တင်ဆက်ပေးဖို့မှာဖြစ်တဲ့အတွက်ကြောင့်ဆက်ဆံဆောင်ကြည့်အားပေးကြဖို့မေးကြပါနဲ့ရှင်။